Asi Jamma Sechanda Re Loya Sanda Piwa Se Jau Gamu Bengala Pshibha Se Ya Alu Ngā Phaya Miyasau Yerana Daya Miyasau Yerana Danga Miyasau Yerana Yerana Miyata Madu A Yodhi Miyano Lesa Mowi Shikho Pusa Phumyo Mangliya Karocha Do Takisa Gharva Pnama Kudu Serena Pshabya Do Jau Shani Kama Savi Dashi Jin Jamma Jin Kong Avala Piwa Jin Jam Jin Jam Chi Jin Sa Si No Kaunyo Chanda Mingla Bounu Ni Pisao Ji Ni Ni Ban Yau Jang Dura Kaunyo Jin Diyao Jin Jan Jo Go Ato Nanya Gong Ni Pshibi Dukha Khande Chou Nyen Yama Miani Ban Lo Limya So So Kho Si Go Ngap Yama Piu Lue Nanya Ba Si Vedabhi Tangvedita Namo Dada Bhagavato Arahato Dhamma Dhambu Dada Namo Dada Bhagavato Arahato Dhamma Dhambu Dada Namo Dada Bhagavato Arahato Dhamma Dhambu Dada Dandaranangisami, Damandaranangisami, Dangandaranangisami. Dandaranangisami, Damandaranangisami, Dangandaranangisami. Dudiyambi, Bodandaranangisami, Dudiyambi, Damandaranangisami, Dudiyambi, Dangandaranangisami. Dadiyambi Bodhandaranangisami, Dadiyambi Dhammandaranangisami, Dadiyambi Dangandaranangisami. Dadiyambi Bodhandaranangisami, Dadiyambi Dhammandaranangisami, Dadiyambi Dangandaranangisami. Taranagamanam Paripounam. Anadi Bada Viramani Dekhavaran Dhamadi Yami Anadi Bada Viramani Dekhavaran Dhamadi Yami Adena Dana Viramani Dekhavaran Dhamadi Yami Adena Dana Viramani Dekhavaran Dhamadi Yami Kamidu Mesasara Viramani Dekhavaran Dhamadi Yami Udhavada Viramani Dekhavaran Dhamadi Yami Udhavada Viramani Dekhavaran Dhamadi Yami Turamiriya Misabhamada Thana Viramani Dekhavaran Dhamadi Yami Udhavaraya Misabhamada Thana Viramani Dekhavaran Dhamadi Yami Tidrani Nataha Pinsa Dilan Daman Darugan Gadawa Abhamadi Natambadita Tadanaro Nitnatongaya Ngasashini Kosa Degri Tondoya Konase Chakuni, Drinjo Lavi Chotoye Natal Saliguni, Odovala Sadiye Yangunadi Daji Miyangum Yune, Tadanayo Nitana Tadra or Tonga Yamway Uzitana Savudiri Bemano Dwin Sin Jemba Pilo Adi
ဓမ္မပူဇာဓမ္မသဘင်ပွဲ၌ကျေးဇူးရှင်မိဘများနှင့်ကျေးဇူးရှိကဲ့သူများကိုဥထိပ်ထားပြီးဥဝင်းဆွေတော်ကေတီဝင်းမိသားစုဂုံရှိန်မြင့်ရတနာဦးကျော်မင်းတော်အေးဆန်းမိသားစုတော်လုံးမေစေတိုက်ဦးဆိုင်သက်နိုင်မိုးဒေါ်ထထာအေး မစ္စတာဒေးဗစ်ပရိုက်စ်ဒေါက်ကင်အေမြတ်ထွန်းမိသားစုလန်ဒန်မြို့အင်္ဂလန်နိုင်ငံတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ချိုးပန်းချက်အပိုင်း50တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဖုံးတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျူးဖွဲ့ဆိုအပ်တော် ဝန္ဒနာပနာမအာတိသဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်ဒိဒုကရာနိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတ္တတ္တာယောနာထောဝိနိယမြာစွာတတဝါဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတောကရဏိဥ္စာအသက်ချေလက်အင်္ဂါမိတ္တကြီးမှသမိသာနှင့်တထာဇနိဆွန်ညင်းကြီးဟုချက်သီးထားပွဲ50အစုအလုံးခဲရင်တော်မူရုပ်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ဖြစ် ခေရန်လက်ချေမြလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုယ်တော်ဤပမာညင်းတို့ကတောဘဝတဏ္ဍံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း 50 ဗုဒ္ဓမြတ်စွာဘုရားဘဝနဲ့ 45 နှစ်တာကာလကြာမြတ်တရဝရီရဲ့အကျိုးကိုတည်ဖို့ဆောင်ရွက်တော်မူခဲ့တတ္တော 82 နှစ်ဒီဘက်မှာ သက်တော်ရွယ်တော်ကကြီးရင်လာတဲ့အမြတ်ရသော်ဘုရားအတွက်အလွန်အမင်းတီးခံရတဲ့အဖြစ်ပြက်တွေခုခေတ်လို့ပြောမယ်ဆိုရင်အရေးအခင်းကြီးတွေဟာပေါ်ပေါက်လာခဲ့တယ်ပေါ့သက်တော်82နှစ်အရွယ်မှာရာဇဂိုမြို့မှာကြီးမားတဲ့အပြောင်းအလဲကြီးတစ်ခုဖြစ်ပေါ်လာခဲ့တယ်ဆိုတာ ခင်ဟောကြားပြီးသားအပိုင်းနေတယ်မှာထီသိမ်းဖော်ပြထားပြီးသားဖြစ်တယ်။မြတ်စွာဘုရားတတ်တော်82နှစ်မှာဖရာပေါ်မှာအလွန်အားထားတဲ့ဗေမိတာရမင်းကြီးဟာနန်းကြပြီးနောက်ဆုံးမှလှုပ်ကြံတပ်ပြတ်ခံလိုက်ရတဲ့အနေအထားမျိုးထိရောက်သွား။အစံတသက်နန်းတက်လာတဲ့အမြတ်ဒေဝဒအဖွဲ့ကရှေ့တန်းရောက်လာပြီးတော့မြတ်စွာဘုရားကိုအမျိုးမျိုးနှောက်ယှက်ပြီးပေးလာတဲ့အခြေအနေမျိုးတွေထိအောင်ကျုံးဆို ဖျားကိုယ်တိုင်ပဲလှုပ်ကြံတပ်ဖြတ်ခြင်းခံရဖို့အတွက်အချိန်ချင်းကြုံတွေ့ကြရတယ်ပေါ့သို့တော်လည်း
Yes, I'm yelling in Guramiaha to go on a shang shabby or need a mohu. Yes, I'm yarruye the bawa layout. Atana made them bakery and now work on the Zambru Begame, not the target dance, Sivita or Obiad. Tibetakure Kesago Donzong at Chow Monsin Biro, yes, I'm yard the arm. Chow Donny Lincha like that. A chain up, yes, I'm yard cheat out. Chow Pagli the good tea dot. Eddie don't got your handy ham, yes, I'm yard, long young yego, down on you jar and in it. Yes, of Yahoo, Tata Yamba Biro. Pia needed the rindo, Pia the rindo needed. See what got the Uyama Yandangari, Sue Webiro, Sancho Ketcher. Eddie Chamam, yes of Yaga. Yes of Yago, de Turabaga, Lola Bioga, Bubi, Lojan, Dapsha Pusura, Benina Mamma, Pianai Mu, Pianaisia, John Shivu, Pianai Mu, Pianai, John Loma Mishivu. Piazura, Durabari, a lona, mababe, darling. The dancy look, Brennivan, Buyuda, she day look, yes of ya, Dino Hogger. Erago, Atana made them bequeath, Nawaka, though Yambru Begame, not the target dance, Vida or Robia. Mapsina moved it. A new Begame, not bequeath, the target of Brennivan Yandi. To the body, Lona, Mababe, the Bawa, die. Nasi look, Brinivan, Pugin, Yada, Pide look. Dilo Yahanego, Nale on, Shimbiabi. Kodiago, Nalondemi, E. Sese, Karanube, Nebo. Yes, of Yah, Yahani. Do Gawa Sanshaw Chimalojabo. Dilo Bioare, Chinese, Hori Tion, John Drigarebo. Eddie now by ma. Yadanari has said, I loop, she lad. To the below, she lala. Yes, of ya yet. The say that chankai moo, and the machi mari. Locama keke sura, Luriga, Tinyade. The cool never, yes, I'm fishing the other, look, the looting on telling me. Mahu, yes, of ya yet. Yes, I'm fishing moo. Upika barmi, tote yawni, the bogu pidi dreja. Belove soga moga lo lo. Yes of yaya, sing the loha. Mijilu, don't lo mu kine. Travari jo, lulare siga, de yuida ma yuimadwabu. A china de ane, pinya de ane, travari jo, lo mube, lo mube, lo de. Yes of yama, don't lo cho chajin sura, loa machibu. As other than Nanda Labido, a mew, yes of Yago, Doka Pidole. Now so ha, yes of Yago, the Linganit Dam Yap, Tivadaga Dokani, baby. Now so ma, come on, Yoye, Lingan Nelau Jare, come. Tivadaham Yim Yobido, Doka Yapar. Eddie now ma, as other than that. Devrazagan, not how be Devra, Tenji get it, Sadada meha. Tugudu, don't look chow chavi. Yasuin, loa elumiare, and eat have you rejong it. A dome so light on it, behind it. A messori, melar. Shanduriga wine beetle, lanature, so it. An eat have you, a messori, met beetle, lanlan beetle, nore. No galebe, chow yon don't load it, and then eat in it. Young Yan Pioso Biro, no liar, Chinese Uri, Kanakana June. Tajam was under the mania, Ame Pior and Yari, Miaji Pilla. Now, so Jaro, to Samona V name, I'm just of Yashia, Dwabi. To Dijanet, Tamenyapala, Yahampu Aja, and Ledrick, Josurago, Mamian B. Eddie now by Maro, Payaboma, along Menchino Biro. To look at it, Marigo, yes of Yashima, one chat down man like that, Karasavi, to a Elu Yadavi, say Chanamu, Dange Yadwar. Eddie in the time you see that. Totally, Dimebi Anago,
ရှာယူထားတဲ့မင်းနေဆိုတာတစ်ဖက်ကသူတို့မှာစံကျင်မဲ့ရန်သူတွေဆိုတာရှိတယ်ပေါ့စံကျင်မဲ့ရန်သူတွေဆိုတာရှိတယ်ပေမိတာရာမင်းကြီးလောက်တန်လောက်ကြံတပ်ဖြတ်တဲ့အချိန်တုန်းကဆိုရင်ဘုံမေနာမှာရှိတဲ့အဝန္တိတိုင်းလို့ခေါ်တဲ့ဥစေနီပြေအဲ့ဒီဥစေနီကသဏ္ဍပိသောတမင်းက ဒီမေဇောယာဇာပိယိတထဲမှာကျင်းဝါပြီးတော့ပြောဆိုတယ်သူရဲ့မိတ်ဆွေဖြစ်တဲ့ဗေမိတာရမင်းကြီးကိုနန်းချပြီးတော့တပ်ဖြတ်ပြစ်တဲ့အစာတသက်ကိုသိစေမယ်ဗေမိတာရမင်းကြီးမှာမိကောင်းဆွေကောင်းတွေရှိတယ်ဆိုတာသိစေမယ်ဆိုပြီးတော့ကျင်းဝါတာအတန်ဟာအစာတသက်တို့စီရောက်လာတော့ဆန္ဒပိသောတမင်းရဲ့အန္တရာယ်လဲသူကြုံတွေ့နေရတယ် ဆန္ဒပိသောတမင်းကလာတိုက်မှာသူကြောက်လန့်နေရတဲ့အခြေအနေမျိုးရောက်လာနောက်တစ်ခါမကရတိုင်းနဲ့နယ်စပ်ဖြစ်တဲ့ဝစ္စည်ဒေသနိုင်ငံတော်ကြီးကလည်းအလွန်ကြီးပွားလာတယ်အလွန်တိုးတက်လာခုနှစ်ထောင်ခုနှစ်ရာခုနှစ်ယောက်လို့ဆိုတဲ့မင်းဆိုရာစာအခုခေတ်ဆိုရင်တော့ပါလီမန်မင်ပါပေါ့ဦးလီကာကီစစ်စတန်နဲ့အုပ်ချုပ်တဲ့ ခဏရာဇာလို့ခေါ်တဲ့ဝေသာလီနိုင်ငံတော်ကြီးဝစ္စည်နိုင်ငံတော်ကြီးကအကြီးကျယ်တိုးတက်လာတဲ့အခါအစတသက်တို့လိုမိုနာကီကယ်စစ်စတန်နဲ့အုပ်ချုပ်နေတဲ့အီဂရစ်ဘုရင်နေတဲ့မင်းမောင်းမြားစွာစုပေါင်းပြီးတော့အုပ်ချုပ်တဲ့ဒီခဏရာဇာလို့ခေါ်တဲ့မင်းမောင်းမြားစွာစုပေါင်းပြီးအုပ်ချုပ်ထားတဲ့အလွန်ညီညွတ်လာတဲ့ ဝေသာလီပြည်ကြီးကတိုးတက်လာတဲ့အခါဝေသာလီရဲ့အန္တရာယ်ကိုလည်းသူကကြောက်ရွံ့လာတယ်။ဘာဖြစ်လို့ဝေသာလီရဲ့အန္တရာယ်ကြောက်လာရလဲလို့ဆိုရင်ဝေသာလီဟာအလွန်ထက်ထက်မြက်မြက်နဲ့ကြီးပွားတိုးတက်လာတော့လိမ့်ဆွေမင်းသားငယ်တွေဟာစစ်ပညာသင်တဲ့အခါမှာတမန်တီလိုဣဆက်တဲ့ခေါင်းအုံးတွေကိုမအုံရဘူး။ တက်တာရုံကြီးတွေကိုခေါင်းအုံးပြီးတော့စစ်ပညာသင်ကြရတယ်သူတို့ကဘယ်လောက်ထိအောင်စစ်ပညာနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တယ်လဲလို့ဆိုရင်အဲ့ဒီခေတ်တုန်းကလေးမြားလက်နဲ့ကိုအဓိကထားတာဖြစ်တော့ကြောင့်မြားဖြစ်ကျွမ်းကျင်တဲ့နေရာမှာဝစ္စည်းမင်းသားတွေကိုဘယ်သူမှမမိဘူးတဲ့ဝစ္စည်းနိုင်ငံတော်ကလက်ဆွေမင်းသားတွေဟာတိတ်ကိုကျွမ်းကျင်ကြတယ်ဘယ်လောက်ထိအောင်ကျွမ်းကျင်တော့ဆိုလို့
စွာမိကိုမမှန်စေဘဲနဲ့အဲ့ဒီအပေါက်ကလေးတွေတက်အောင်ပြစ်နိုင်ရှေ့ကမြားတစ်စင်ပြစ်လိုက်လို့ရှင်နောက်မြားတစ်စင်ထပ်ပြစ်လိုက်လို့ရှင်အဲ့ဒီမြားရဲ့ဒီမြားရဲ့ဒီအမိဒံကိုသွားပြီးတော့မှန်အောင်ပြစ်နိုင်တယ်အဲ့ဒါတော့ထီအောင်မြားပြစ်ကျွမ်းကျင်မှုတွေလက်ရှိမင်းသားတွေကအမတမကျိုးပန်းအထုတ်ကြတော့အလုံးကိုတော်လာတဲ့အခါမှာဒီတရင်နေကြရတဲ့အခါရာဇာတသက်မင်းကြီးဟာသူနဲ့ရှင်ပြိုင်လာမှာကိုအမတမစိုးရွံ့နေရတဲ့အခြေအနေမျိုးဖြစ်လာတယ်ပေါ့ဒါကတော့ဘယ်ခေတ်မှာပဲဖြစ်ဖြစ်လူတွေဟာအာဏာနဲ့ပတ်သက်လာလို့ရှိရင်တော့စိုးရွံ့ထိတ်လန့်နေကြစမြဲပဲဖြစ်တယ်အဲ့ဒီအခြေအနေမျိုးရသောဗျာဒိခင်ကိုရောမြတ်ကလည်းတက်တော်88 80အရွယ်နီးပါးကအရွယ်ရောက်လာပြီအဲ့ဒီအချိန်မှာရသောဗျာဟာရာဇဂျုံမျိုးကကိစ္စကုတ်တောင်ဆောင်တောရကျောင်းလေးမှာသရင်သုံးနေတာတဲ့သရင်သုံးနေတဲ့အချိန်မှာကြီးပွားတိုးတက်လာတဲ့ဝိစီနိုင်ငံတော်ကြီးနဲ့ပတ်သက်ပြီးတော့အစာတသားကဝိစီနိုင်ငံတော်ကြီးကိုကျူးကျော်တဲ့စစ်ပွဲကိုဆင်နွှဲကျင်နေပြီသူကဝိစီဟာဒီတဲ့ကြီးထွားလာလို့ရှင်မကရကိုအန္တရာယ်ဖြစ်လာလိမ့်မယ်အန္တရာယ်ပြုတ်လာလိမ့်မယ်ခုချိန်ကပဲစစ်ပွဲကိုကျင်းပပြီးတော့ဝိစီနိုင်ငံတော်ကြီးကိုခြေမုံးမယ်ဆိုပြီးတော့အဇတသမင်းဟာမင်းဆိုးရအစာအစည်းအဝေးတွေမှာခဏခဏမိန့်ခွန်းပြောတယ်ဝိစီနိုင်ငံတော်ကြီးကိုခြေမုံးပြရမယ်ဝိစီနိုင်ငံတော်ကြီးကိုခြေမုံးပြရမယ်အာလုံးစစ်ပြင်စစ်တွေပြင်ဆင်ကြအာလုံးအသိပြင်ထားကြလို့ဆိုတော့အမိန့်ပေးပြီးတော့
Azadada Menye Kaunema, Wizzy Nanga no Yugo, Sitaipove, Kaunema Shini. Eddie Chema Sipianet, an eight hard cocoon in it to Bab Yodesu. Yes, of Yasi, Lubido, Sanena Kaim. Sanena Kaim. Yes, of Yaguro, Lonchino de Du. Dodo. Tabi Anajamolo, Piachinu Raga, the cha, Sitaichana, the chapo, no? Ludi ma, diluesirabo. Anna will level on nine at Dreja. Total letter was in Nanganu, Chimomu de. Yes, of Yasima, Sanena wood. What Nagara, so that Wunjijo, Kuke, Nina, Wunjijo, a machochi. What Nagara Bonazara, Lonchanchen, and Lemare. Tajamu, me, soya, my chanchenu. As under the many macho Egyptian day. Wadagara Ponago, yes of Yasi, Lotte. Yasi, Dwabido. Tuni Negrore, John, the out harbo. Yes of Yaya, Jama, you, Mimiane, John, the out harbo. Yes of Yah, the door, conversation, John Dwabi. Eddie, Johnny, who shout harbo. Yes of Yah, Bab, may she there. Bido. As under that meha, Majagana. Wisi Nangano Yigo Chimone, Jujo Sipwe Yigo, Senweme Sore, Jango Leve, Yas of Yahu, Shauke, Yas of Yaga, Babian Mades, Main Jare Surago, Didi Chaja, Matabido, Du, Bianbido, Sin Kaza, Diame, Shautaya Medu. Down won't be later, no? Eddie Down won't be later. Wadagarabo Najia, Combi Sure. The Shatayan Nepo, Mianayan Nego, Sea Biro, a Chanya Mom Yaswane, Yas of Yadrin Done, Kisiko Downzong, a Doya Chamago Tradot. Who Yaude Kajaro? Chow Bimema Yatari Yatage Biro, Chijin, Yas of Yachano de Windward. Yas of Yasi Yaude Kajaro. Wadagaraha, the Pavidara menu, Zadada menu, a piago, genio, vi piago, where the boguri pshidole. Wadagara, a piago, go where the bogum hope, Boravatam hope, who look yaw. Yes of Yahoo, she coaching, which are the Malopu, piane, Tondansela, no say, oh man, no said. No said, Biro, Zadada men shall like this, a gari who shouted. Shall Biro Babio Ronso, Shivya. Sada da meniga ma java de Tuha Wizzy Nangano Yigo Chucho de Sipuego Senwebi Wizzy Nangano Yigo Chimombi Melo Pioni Vare Chimono Melo Season in Lonely Vare Lu Yasav Yahoo Shouta Elu Shalai de Kajaro. Eddie Chema, Piana, Dushido, so She Anana Shid. Yes of Yan, now Joga, Nevido, Piago, Jale Campido. Yes of Yanama, Shanana, Tiny. Erlu Chimones, if where you send me, look, yes of Yan, Jare Kajaro. She Anana Bego, Levy of Jore. With Agarago, Sagama Jovo, yes of Yan. ตุเปล่าได้สกานาท่องอยู่ท่องพี่แล้วเสียอนันตาก็มีเด้เสียอนันตาก็มีเด้อนันตาเนี่ยเบลุจาบุดเลยเนาะวิสิมินนี่ฮะอเจ้ามอมยาซอตะนี้ตะนี้ส่งด้วยจ้ะเลยสร้าก็จาบุดล่ะรู้ซอเสียอนันตาจาบุได้พะยาเด้วิสิมินนี่ฮะดิ 9,900เนี่ยเนี่ยมาบุดิเมมเบอร์ตรุมาตรุโกไปเสร็จตัดดิเนี่ย9,900เนี่ยอุชุนี่แหละ9,900คนละ1,900เนี่ยสิตรุหาอเมเรนส่งซี้จ้ะอเมเรนต่ายเมญจ้ะอเมเรนซุยนี่จ้ะซุยได้เนี่ยตะคูลွတ်တော်มาอเมเรนตั้วพี่แล้วซุยนี่จ้ะนี้สินเนี่ยอเมญส่งด้วยนี่จ้ะ เออหลุอเมยไม่เปลี่ยนส่งด้วยเลยสร้าจาบุได้มะหุล่ะรู้สึกว่าชินพยาจาบุบาเด้
ရှန္ဒနာကိုမေးလိုက်တော့ရှန္ဒနာကြောက်ပါတယ်ဆိုတော့မြတ်စွာဘုရားဘာပြောတော့ဆိုအနန္ဒာဝိဇ္ဇိမင်းနေဟာအခုလိုအမြဲတမ်းတဦးနဲ့တူဆုံတွေ့ပြီးတော့တိုင်ပင်ညှိနှိုင်းနေသည်များကာလပတ်လုံးဝိဇ္ဇိနိုင်ငံတော်ကြီးဟာတိုးတက်နေဦးမှာပဲဘယ်တော့မှမဆုံးယုံနိုင်ဘူးရှန္ဒနာနဲ့စကားပြောတဲ့အနေနဲ့ပြောတာမြတ်စွာဘုရားဝိဇိနိုင်ငံတော်ကြီးကတိုးတက်နေဦးမှာပဲဒီ9900ယောက်ဆိုတဲ့မင်းนี่အမြဲတမ်းတညီတဲ့မပြတ်ဆုံတွေ့ပြီးတော့နေသည်များကာလပတ်လုံးဟာဘယ်တော့မှဆောက်ရုံမှမဟုတ်ဘူးတဲ့သူတို့ရဲ့ကြီးပွားတိုးတက်မှုကိုသာမျှော်လင့်နိုင်တယ်ဆောက်ရုံမှုကိုဘယ်တော့မှမျှော်လင့်ရဘူးဝိဇိနိုင်ငံတော်ကြီးကတိုးတက်တဲ့တိုးတက်လာဦးမှာပဲလို့ဒီလိုနေထိုင်နေသည်များကာလပတ်လုံးဝိဇိနိုင်ငံတော်ကြီးကဘယ်တော့မှမဆော့ရော့ဘူးဆိုပြီးတော့ညဆော့ဘုရားကတခုစီတခုစီမေးတာရှန္ဒနာကိုအာနန္ဒနောက်ပြီးတော့ကြားဘူးတယ်မဟုတ်လားဝိဇိနိုင်ငံတော်ကြီးမှာ9900သုံးမင်းနေဟာတညီတဲ့အစီဝေးတက်ကြတယ်တညီတဲ့အစီဝေးကထားကြတယ်တညီတဲ့ဆုံးဖြတ်ချက်အတိုင်းတန်ရေးပြည်ကိစ္စတွေကိုဆောင်ရွက်ကြတယ်ဆိုတာကြောက်ဟုတ်တယ်မို့လားလို့ဆိုကြောက်ဟုတ်တယ်ဗျာတဲ့အေးသူတို့ဝိဇ္ဇိနိုင်ငံတော်ကြီးမှာအခုလိုတန်ရေးပြည်ကိစ္စတွေကိုတညီတဲ့စီဝေးတက်တယ်တညီတဲ့ထားကြတယ်တညီတဲ့အစီဝေးကထွက်ခွာတယ်တညီတဲ့တိုင်ပင်နှီးနှောပြီးတော့လုပ်ငန်းကိန်းတာတွေဆောင်ရွက်နေကြတယ်ဆိုတဲ့ဒီအခြေအနေကြီးရှိနေသည်များကာလပတ်လုံးတော့ဝိဇ္ဇိနိုင်ငံတော်ကြီးဟာတိုးတက်နေဦးမှာပဲဘယ်တော့မှမဆုတ်ရုပ်ဘူးဝိဇ္ဇိနိုင်ငံကိုဘယ်သူမှစစ်တိုက်လို့မရဘူးလို့ဆိုတဲ့အဓိပ္ပာယ်ကိုပြောတာเนาะဝိဇ္ဇိနိုင်ငံကြီးဟာကြီးပွားတိုးတက်နေဦးမှာပဲလို့အဲ့ဒါလို့တစ်ခုချင်းတစ်ခုချင်းမေးပြီးတော့မြတ်စွာဘုရားကဝိဇ္ဇိတွေရဲ့လိုက်နာနေတဲ့သူတို့ရဲ့အခြေအနေတွေဘလောက်အခြေအနေတွေကောင်းနေတယ်ဆိုတာကိုမြတ်စွာဘုရားတခုချင်းရှင်းပြနေ။ဟောဝိဇ္ဇိမင်းနေစီဝေးများများလှုပ်လေလေသူတို့နိုင်ငံကြီးပွားတိုးတက်လေလေအစီဝေးလှုပ်တဲ့အခါမှာတညီတဲ့လှုပ်လေလေတညီတဲ့အစီဝေးဆုံးဖြတ်ချက်တွေဆောင်ရွက်လေလေသူတို့နိုင်ငံကြီးတိုးတက်လေလေဒီလိုပဲရှိမယ်။ဘယ်သူကမှကျူးကျော်တိုက်ခိုက်ပြီးဝိဇ္ဇိနိုင်ငံတော်ကြီးကိုဖျက်ဆီးနိုင်မှာမဟုတ်ဘူး။နောက်တတိယအချက်နေနဲ့အာနန္ဒဘလို့ကြားလဲဝိဇ္ဇိမင်းနေဟာဒီမပြည့်ညတ်သေးတဲ့ဥရိအသစ်တွေကိုမထုတ်ပြန်ဘူး။ထုတ်ပြန်ပြီးသားရှေးဟောင်းဒီပြည့်ညတ်ချက်တွေအတိုင်းလိုက်နာကျင့်သုံးနေရှေးဟောင်းအစဉ်လာရဝိဇ္ဇိချင်းထုံးအတိုင်းသွားနေတယ်လို့ကြားဘူးတယ်မဟုတ်လားကြားဘူးပါတယ်ဗျာအေးသူတို့ဟာမပြည့်ညတ်သေးတဲ့ဥပဒေတွေနောက်ထပ်မလုပ်ကြဘူးပြည့်ညတ်ပြီးသားဥပဒေတွေအတိုင်းလက်ရှိဥပဒေတွေအတိုင်းလိုက်နာကြိုးပမ်းအထောက်နေကြမယ်ရှေးဟောင်းဝိဇ္ဇိချင်းထုံးကြီးအတိုင်းဆောင်ရွက်လုပ်ကင်နေကြမယ်ဆိုလို့ရှိရင်ဝိဇ္ဇိနိုင်ငံတော်ကြီးဟာဘယ်တော့မှပြိုကွဲသွားမှာမဟုတ်ဘူးတဲ့ကြီးပွားတိုးတက်နေဦးမှာပဲဒါဘာနဲ့ပတ်သက်ပြီးတော့ပြောတာတုံးဆိုလို့ရှင်အခွန်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောတာထုံတန်းစင်လာအရာအခွန်ကောက်တယ်ဆိုတာရှေးထုံတန်းစင်လာမှာအခွန်ကောက်ပြီးဆိုရင်ဘယ်လိုကောက်တုံးဆို7ဘုံတဘုံစပါး7တင်းရလို့ရှင်တင်းပဲဘယင်ကယူခွင့်ရှိတယ်။ကြံတဲ့ကိုရင်ကလှုပ်တဲ့လူပိုင်ဆိုင်ရ။ဆယ်ပုံတစ်ပုံပဲခွန်ကောက်တယ်။ဆယ်ပုံတစ်ပုံကောက်တဲ့ထုံတန်းစင်လာတဲ့ကြော်ပြီးတော့ဆယ်ပုံကို20လောက်ကောက်တယ်ဆိုရင်ဒါမတရားတော့ဘူးပေါ့။ဒီလိုဆိုလိုတာပေါ့နော်။ရှေးတုန်းကထုံးစံအတိုင်းရှေးတုန်းကပြည့်ညက်ပြီးသားတွေအတိုင်းလိုက်နာချင်းသုံးတယ်။ရှေးဟောင်းဝိဇ္ဇိနိုင်ငံတော်ရဲ့ချင်းထုံးဥပဒေဆိုတာဘာလဲလို့ဆိုလို့ရှင်ဥမာမဲ့လူတယောက်ကိုဆွဆဲပြီးတော့တခိုးဆိုပြီးတော့ဖန်းစီခေါ်ဆောင်လာတယ်ခိုးသူဆိုရင်ဖန်းစီခေါ်ဆောင်လာတဲ့အခါမှာဘယင်တွေက
မစစ်ဆေးရသေးတဲ့အချိန်မှာ तू ကတခိုးလို့မခေါ်ရဘူး तू ကုခေမှာလည်းအဲ့တန်ရှိတယ် तू ကနော်တန်တရားရှိသူလို့သာပြောရဥပဒေကမဆုံးဖြတ်သေးလို့ရှင်ခိုးမှုနဲ့တန်တရားရှိသူလို့ပြောမယ်တရားခံလို့ပြောခွင့်မရှိဘူးမနော်တခိုးလို့ဆွဆွဲလို့မရဘူး तू ဘယ်လိုပဲမျက်မြင်နေနဲ့ခေါ်လာခဲ့ခေါ်လာခဲ့ဖန်းစည်းလာခဲ့သူ့ကိုမလုပ်အောင်လဲဆိုရင်တရားသူကြီးတွေစီကိုတရားယုံကိုတင်ရမယ်သူ့အမှုကိုတရားယုံမှာတင်ရမယ်ဒါကနေ့ခေတ်မှာလောက်တာမဟုတ်ဘူးနော်အဲ့ဒီရှေးခေတ်တုန်းကတည်းကဒီတိုင်းပဲကျင့်ထုံးကဒီတိုင်းရှေးတရားယုံကိုတင်တရားယုံတင်တဲ့အခါမှာစစ်ဆေးလို့တခိုးဖြစ်ပြီးဆိုတော့တရားယုံကဘယ်ကိုလွှဲပြတော့ဆိုလို့ရှိရင်တရားဥပဒေကိုရတဲ့တရားဥပဒေကိုနှုတ်တဲ့ဆောင်တဲ့ဘုရင်ရဲ့ဒီနန်းတော်ကောင်စီကိုလွှဲရတယ်နန်းတော်ကောင်စီကနေပြီးတော့ကျင့်ထုံးနေနဲ့စီမီစီရင်ဆုံးဖြတ်ကြည့်လိုက်တဲ့အခါခိုးတယ်ဆိုတာအထောက်ထားတွေပြည့်စုံသိကြပြီဆိုလို့ရှင်ရှစ်ဦးကော်မတီကိုလွှဲရတယ်သူတို့ရှစ်ဦးကော်မတီကမှဆုံးဖြတ်လိုက်ပြီးတဲ့အခါကျတော့မှသူကရှစ်ဦးကော်မတီကနေပြီးတင်ပြလိုက်တဲ့စာမှဘယ်ရောက်တုံးဆိုတော့စစ်သူကြီးတန်းပြည်ကိုအာဏာရှိတဲ့ထဲမှာဒီစစ်သူကြီးဆိုတဲ့စစ်ဘုချုပ်ကြီးစီတင်ရတယ်စစ်ဘုချုပ်ကြီးကလည်းစစ်ဆေးကြည့်လိုက်တဲ့အခါဒီလူပြစ်ရှိတယ်လို့သိတဲ့အခါကျတော့ဘယ်ကိုတင်ပို့ရတုံးဆိုဘယ်ကိုအစီရင်ခံရတုံးဆိုအင်းရှိမင်းသားစီအစီရင်ခံအင်းရှိမင်းသားကမှအစီရင်ခံပြီးတော့မှသူစီကလည်းအပြစ်ရှိတယ်ဆိုတဲ့အခါကျတော့မှတန်းပြည်မှာအာဏာအရှိဆုံးဘုရင်ကြီးစီအစီရင်ခံရတယ်ဘရင်စီရောက်ပြီဆိုတဲ့အခါဘရင်ကထပ်မံစစ်သေးတယ်စစ်လိုက်လို့တေးကြပြီအောက်ကဟာရီနဲ့အချက်လက်ကွဲပြားမှုမရှိဘူးဆိုတော့မှဘာလုပ်လဲတရားဥပဒေကိုဖတ်ကြားခိုင်းတယ်ဘယ်ပြစ်မှုကိုကျူးလွန်ရင်ဘယ်ပြစ်ဒဏ်ကိုခံရမယ်ဆိုတဲ့ပြစ်မှုနဲ့ဥပဒေနဲ့ရေးသားထားပြီးသားစာရန်ကိုဖတ်ခိုင်းတယ်အဲ့ဒီစာရန်အတိုင်းပဲဒီလူကပြစ်ခံရတယ်ဟောအပြစ်ဒဏ်ခံရတယ်အပြစ်ဒဏ်ဆိုပြီးတော့တရားသူကြီးကချခြင်းနဲ့ချလို့မရဘူးအဲ့ဒီခက်ကတရားသူကြီးကချခြင်းနဲ့ချလို့မရဘူးဘုရင်စီပို့တဲ့အခါဘုရင်ကလည်းသူချခြင်းနဲ့အပြစ်ကိုချလို့မရဘူးရှေးအစဉ်လာရေးထားတဲ့စာအတိုင်းဖတ်ရတယ်ဘသူစီကဘသူပစ္စည်းကိုခိုးမှုကျူးလွန်လို့ရှိရင်ဘလောက်တန်မိုးရှိတဲ့ပစ္စည်းကိုခိုးမှုကျူးလွန်လို့ရှိရင်ထောင်တန်မြည်မြဆိုတာတခါတည်းအတိအကျရေးထားတယ်။အဲ့ဒီအတိအကျရေးထားတာကိုပဲဖတ်ပြတာ။နော်။ဒီပုဂ္ဂိုလ်ကဒါကိုခိုးမှုကျွလွန်နေဆိုရင်အဲ့ဒီထောင်တန်မြည်မြအပြစ်ဒဏ်မြည်မြဆိုတာကိုစာထဲမှာရေးထားတဲ့အတိုင်းပဲအဲ့ဒီပုဂ္ဂိုလ်ဟာပြစ်ဒဏ်ကိုခံရတယ်လို့။ဘလောက်သေးကြလဲဆိုတော့ဝစီကျင့်ထုံးကြီးကအမတန်မှကောင်းတယ်။ဒါကမဟာပရိနိဗ္ဗာန်တုတ်ထဲမှာအပရိဟဏိယတရားတွေကိုဖွင့်ဆိုတဲ့အခါမှာအထက်ကရာထဲမှာမှတ်တမ်းတင်ထားတဲ့အတိုင်းပြောတာနော်အဲ့ဒီအတိုင်းလိုက်နာကျင့်သုံးနေတာအခွန်ကောက်တဲ့အခါလည်းပဲထုံးတမ်းတင်ထုံးတမ်းစင်လာအတိုင်းကောက်တယ်ထုံးတမ်းစင်လာရှိတာကိုလည်းမပဲ့ဖြစ်ဘူးဝိစီကျင့်ထုံးကြီးအတိုင်းမှုခင်းနေတယ်လေဒီအတိုင်းပဲလိုက်နာကျင့်သုံးနေတဲ့ဒါကြောင့်လူတွေဟာအပြစ်တံပေးခံရတော့လည်းပဲဒါငါအပြစ်ပဲငါမစင်ရင်လို့ဒီလိုဖြစ်တာလို့တိုင်းပြည်အုပ်ချုပ်တဲ့မင်းနေပေါ်မှာအပြစ်မတင်တော့ဘူးသူကိုယ်သူပဲအပြစ်တင်တယ်ငါမှားတာငါခံရမှာပဲဆိုတော့အသည့်ရောက်သွားတယ်ဂျန်တဲ့လူတွေကလည်းအေး तू မှားလို့ तू ခံရတာလို့မတရားလုပ်တယ်လို့ဘသူကမှအပြစ်မတင်ဘူးတိုင်းပြည်မှာအင်မတန်မှငြိမ်းချမ်းပြီးတော့ဆန္ဒပြမဲ့လူတယောက်မှမရှိဘူးတဲ့အဲ့ဒါဒီလိုဆိုလိုတာပေါ့နော်မကျင့်နှက်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးဘာလို့လဲဆိုကျင့်ထုံးကြီးကရှိနေပြီသားကျင့်ထုံးအတိုင်းပဲလုပ်တယ်အဲ့ဒါလို့ဝိသိနိုင်ငံတော်ကြီးဟာမချက်မှတ်သေးတဲ့ဥပဒေအသစ်တွေကိုအသစ်မချက်မှတ်ဘူးချက်မှတ်ပြီးသားဥပဒေတွေကိုမပဲ့ဖြစ်ဘူးရှေးဟောင်းဝိသိကျင့်ထုံးကြီးအတိုင်းလိုက်နာကျင့်သုံးနေတယ်အဲ့လိုလိုက်နာကျင့်သုံးနေသမျှကာလပတ်လုံးဝိသိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲလို့
Weber go, my wizzy nang, I know you, Chessilo, Miabu, yes, of ya, D. David, Shan and I will be order. And Nana got a woodagara, a magia, not hounded. Oh, do go, my biobu, wizzy nang, and ye, John will be obja, need a yes of ya. Now the car made it. Ananda, wizzy miniha. Wizzy nang, I know yet. Lujiri, Consol Nidu. Lezare, Shodere, Mianure, a late Taja. Through the Gaule, Natown, eh, look. Jabu da la. Lugiri is a Gaul, Lungeria, Miwa Maja, Natownia. Lugiri is a Gaul, Lungeria, Namatown, Fuji came and meet over Wood, Biola, Lucien, Jesse Jan, John the Coop. Babilla Ronsero, a twig, John Yamma, do woolly. Lujine Lungesa, Dreshon do. Toto Miado Hafe, Lujine Lunges solution. The Lungeria Satama, below you don't say. Ah, the Foyi, why you did? Come and meet all, Pamama de Ulu, the Ratin. Lujidi, I live below ten, also. Take on lady, Nuwa de Pamama de Ulu ten. I don't Luji Lunge Jama, cat pitney. A mere and quaha needed a drink coaching at Guevia Chanani. And a look Guevia Chanalu Lugidi, a young up pair tobido, Lungeriga, a tree joe, Lune did it, Lungeriga, Lugidi is a gago, pupil lavi, so every time ye have just seen nine years. Ganga English up Hadonga, hundred story them a papure. Nana gong, John. Pagan loading gone at Thalo denga. Jibiana, Jirema, Yitema, Sasha Twitcher. Sasha Twitter, Kajaro. Namia Jema, Tigonlia, Dunland, Dunland, Jirema, Chartar. Edelu Chartaro, Pugging, Shia Dore, Noga Tanga, Noga Lightipo, Sasha Twitcher. Edima, Namia Chene, Tigonli. Junkan did in the Yago, Pugging Aji at the Edago, Shaun Biro. But look only ye men have your mama, Bianid Ali, Combido Pan. But look only away, ye men have your more condep Biro. Highlight. Highlight, now got Laila at Daga. Come ya, Kim and Miba, Dime, Dure Gaune, Sadinama, she. A ball condep Biro, but look on out of Palomado. Horrible, dig on ye at Dalany. So we do. Namiaje barra to Madi Uli. Pagan loaded Naji at a dide, dang a miaje gani trala, dig on so regon ye emma de lumishi usura to a deed. Ho gong a dredge noone dido. Dig on lee ye emma, London, London, lonely lago. To get a sa being adre, damoshi de sa. Pagan Naji at Luigi had come at me when it. Who a big man like beetle, Biani de Gong, like Payamalalo, bitten me. Ho do Pambiame, so you know. Namiaje chaitade, Digongo, Pana, do pay a hem, lone lu, Biomalo, so I see the Bazama. Namiaje got Agon Sudavi. Namiaje got Agon Sudavi. Era, a boy, Namiaje got swelled and a badawi, do him. Edo. Then I saw Lady Cook beat her. Longama Lunga de Gare Lugidia. Mammy Ma Wu, come and meet over Wulu, Diluemian Yard. Lugidi got a Lunga de Minu Nuva de Lumian Yard. A dredge, Majinja de Wulu, Diluemian Elo. Ero Dina Kuha, Dilupsin. Taja Wulu, yes of Ya, a goodima. Wizzy Nangan on my level, Wizzy Nangan yet, Luji Lugoni, she. Eddie Luji Lugoni, yet, Consol Needy, there ye ya dore, Wizzy Lumio Consol Needy, as a gago. A leza tajare, Dudo Biorago, a lean and Naton Yare, Dudo Liza Jare, Mianojar, Luji ya tajare, so the Mianca Labalo. Wizzy Nangan or ye a cheap one day, umave. Lujiri, who my picture, Veda, Calabalo, Wissing and Oji, had cheap one day, my bed. Shannon, I would little major. Now, Namanga, Chajaro Barose.
Anana Balu Jale, Wissi Nangama. A new to me, Kaisane, but the beetle. Madoma dea lojara de si the la. Wissi Nanga, Ludeha. A new to me, and but the beetle. Evidama, singing yare. A new to me, they go. Madoma dea, but you want Malo Chow. No. New to me, they go. Madoma dea, but you want Malo Chow. Eh, Wissi Nanga no ya. အမျိုးသမီးရဲ့နဲ့ပတ်သက်ပြီးတော့တိတ်ခါရှိရှိနေထိုင်ကြတယ်ဆိုတာကြားပါတယ်လို့ဆိုတော့အေးဝိဇိနိုင်ငံတော်ကြီးဟာအမျိုးသမီးရဲ့နဲ့ပတ်သက်လာပြီးတော့အမျိုးသမီးတွေကိုအကျဉ်းထားပြီးတော့တလေးတစားဆက်ဆံနေသမျှကာလပတ်လုံးဝိဇိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲဒီလိုဆိုလို့ဝိဇိနိုင်ငံမှာမိကြီးမင်းသားတွေဟာဘယ်တော့မှ တိုင်းသူပြည်သားတွေရဲ့တာသမီတမီးတပြူတွေကိုအတင်းအကျပ်ခေါ်ဆောင်တင်ပိုက်တာမျိုးမဟုတ်ဘူးတဲ့ဘယ်တော့မှမဟုတ်ဘူးမိကောင်းဖခင်တာသမီးပြည်ပြည်သားသားတောင်းရန်ပြီးတော့မှသာလဲအိမ်ထောင်ပြုတ်ကြတယ်လို့ဒီလိုဆိုတယ်စော်ကားတာမျိုးဘယ်သူမှမဟုတ်ဘူးအဲ့ဒါကြောင့်မလို့တိုင်းသူပြည်သားတွေဟာဝိစီမင်းကြီးမင်းသားတွေကိုအားလုံးကချစ်ခင်ကြတယ်မတရားတာမဟုတ်ဘူးအာနာအာကိုနဲ့ တိုင်းသူပြည်သားတွေကိုမကြည်ဆိုးဘူးတဲ့တိုင်းသူပြည်သားတွေရဲ့မေတ္တာဟာလက်ဆွေမင်းသားတွေဝိစီနိုင်ငံမှာလက်ဆွေမင်းသားတွေပေါ်မှာမေတ္တာတက်ရောက်မှုရောက်ကြတယ်တဲ့အဲ့ဒါလို့အမျိုးသမီးရဲ့နဲ့ပတ်သက်လာတဲ့အခါမှာမတော်မတရားမလုပ်ဘူးဆိုသမျှကာလပတ်လုံးဝိစီနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲလူတွေရဲ့စိတ်တွေစိတ်ဓာတ်တွေဟာခိုင်မာနေဦးမှာပဲ အလုံးဟာညီညွတ်ဆိတ်ဆက်နေဦးမှာပဲလို့ရသော်ဖျားကကြီးပွားတိုးတက်ဦးမှာပဲလို့ဒီလိုခေါ်တယ်ဟောနောက်တစ်ခုကြတော့ဘာလို့ဆိုဝိစီနိုင်ငံတော်မှာရှေးယိုးစင်လာကိုးကွယ်ကြတဲ့နတ်ကွန်းတွေအများကြီးရှိတယ်အရှေမှာဥဒေနာနတ်ကွန်းတို့တောင်ဘက်မှာခေါရမကနတ်ကွန်းတို့အနောက်ဘက်မှာဆိုရင်တတ္တံပနတ်ကွန်းတို့မြောက်ဘက်မှာဆိုရင်ဘဟုပုဒ္ဒရာနတ်ကွန်းတို့ဆိုရင် နတ်ကွန်းနေအများကြီးပဲဝိစီနိုင်ငံပတ်ဝန်းကျင်မှာအဲ့ဒါလို့တီထောက်ပြီးတော့နတ်ကွန်းနေကိုရိုးရာတွေအတွင်းနတ်အပြင်နတ်ဆိုတာလို့ရိုးရာတွေပူဇော်လာတဲ့အလေးအထားတွေရှိကြတယ်အဲ့ဒီရိုးရာပူဇော်တဲ့အရိုးရာတိုင်းပူဇော်လေးရှိကြတဲ့နတ်ကွန်းနေနဲ့ပတ်သက်လာတဲ့အခါကျတော့အာနန္ဒဘလို့ကြားဘူးသလဲဝိစီနိုင်ငံတော်ကြီးဟာ ရိုးရာနတ်တွေကိုခရိုင်းရှေယိုးမိပါတွေအစင်လာပူဇော်ပတ်တာနေကြဘူးပူဇော်တယ်လို့ကြားသလားလို့ဆိုမှန်ပါပူဇော်နေမငယ်ပူဇော်ကြတယ်လို့ကြားပါတယ်ဆိုအေးရိုးရာနတ်တွေကိုမစော်ကားပဲနဲ့ပူဇော်သမျှရိုးရာတိုင်းပူဇော်နေသမျှကာလပတ်လုံးဝိစီနိုင်ငံတော်ကြီးဟာကြီးပွားတိုးတက်အောင်ပါပဲဘာဖြစ်လို့တော့ဆိုတော့ကြည့်နေနတ်ဆိုတာကိုမမြင်ရပါပဲလို့ ကိုယ်ကစွန်ကားလို့ရှိရင်တော့သူမေတ္တာကိုရမှာမဟုတ်ဘူးလေဒါအထုံးစားပူဇော်နေကြကိုမပူဇော်ပဲနဲ့သူတို့ကိုစွန်ကားမော်ကလုံးမယ်ဆိုလို့ရှိရင်သူတို့ကဆောင်းရှောက်မှာမဟုတ်ဘူးမဆောင်းရှောက်တဲ့အပြင်မှာဒုက္ခရောက်အောင်၆တွန်းတာမျိုးတွေထိအောင်ဖြစ်လာနိုင်တယ်ပေါ့လူလိုမှနတ်လိုတယ်ဆိုတာလူကနေပြီးတော့မေတ္တာထားမှနတ်ကလည်းပြန်ပြီးတော့မေတ္တာထားမှာပေါ့အဲ့ဒါလို့လောကမှာကိုမမြင်ရတဲ့ ကိုမမြင်ရတာနဲ့မရှိဘူးလို့ပြောလို့မရဘူးကိုမမြင်ရပဲနဲ့ရှိနေတာတွေလောကမှာအများကြီးရှိတယ်ပေါ့ကိုနဲ့ကိုပတ်ဝန်းကျင်ဆိုတာဟာကိုကလေးလေးစားစားဆက်ဆံပြီးဆိုရင်သူတို့ကလည်းပြန်ပြီးတော့လေးလေးစားစားဆက်ဆံလာတယ်လို့ဒီလိုဆိုတယ်ပေါ့နော်ဒါကြောင့်မို့ရှေးအောင်ဝိစီမင်းသားမင်းနေပူဇော်ပတ်တာတယ်တရားနဲ့ညီညွတ်တဲ့ဗလိနတ်စာတွေပေးတယ်
ကျွမ်း လာပြီ ဆိုရင် ဝိစီ နိုင်ငံတော်ကြီးက အလေးပေးတယ် စောင့်ရှောက်တယ် သူတော်ကောင်းတွေ တောထဲမှာ နေကြတယ် ဆိုတဲ့အခါမှာ အဲ့ဒီ တောထဲမှာ တားကောင် တားငယ် တရိတ်ဆန်တွေကို မပြစ်ခတ်ဖို့ ပြစ်ခတ်တဲ့ မိုးဆိုးတွေ မသွားဖို့ တောတွေ ဘေးမဲ့ ပေးထားပြီးတော့ သူတော်ကောင်းတွေ စိတ်ချမ်းသာအောင်ထားတယ် မလာသေးတဲ့ သူတော်ကောင်းတွေ လာဖို့ ဖိတ်ခေါ်တယ် လာပြီးသား သူတော်ကောင်းတွေ စိတ်ချမ်းသာအောင်ထားတယ် အဆောင်အရှောင် အကာအကွယ်တွေ ပေးထားတယ် ဝိစီနိုင်ငံတော်ကြီးကိုတကယ်ကိုသူတော်စင်တွေသူတော်မြတ်တွေတရားဓမ္မဟောပြောပြီးတော့စောင့်ရှောက်နိုင်တဲ့ဆုံးမဩဝါဒပေးနိုင်တဲ့ထုတ်ယသိသူတော်ကောင်းတွေတို့ယဟန္တာပုဂ္ဂိုလ်တွေတို့ဆိုတာဝိစီနိုင်ငံတော်ကြီးကိုရောက်ရောက်ပြီးတော့လာတယ်ဝိစီနိုင်ငံရောက်လာတဲ့ပုဂ္ဂိုလ်တွေကလည်းပျော်မွေ့ကြတယ်မရောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းဝိစီနိုင်ငံတော်ကြီးရဲ့ ချင်းညိုလေးစားမှုကိုကြားရတဲ့အခါမှာဝိစီနိုင်ငံတော်ကြီးကိုစိတ်ဝင်စားပြီးတော့လာကြတယ်အဲ့ဒါလို့ဝိစီနိုင်ငံတော်ရဲ့အနီးမှာရဟန္တာပုဂ္ဂိုလ်တွေဟာရောက်ရှိပြီးတော့သူတော်ကောင်းတွေနေထိုင်တော့ဘာဖြစ်လဲဆိုရင်သူတော်ကောင်းတွေကိုအကြောင်းပြုပြီးတော့နတ်တွေကလည်းပဲဝိစီနိုင်ငံတော်ကြီးကိုလာပြီးစောင့်ရှောက်ကြတယ်ပေါ့နော်ဒါကအမြဲတမ်းထူးဆန်းတယ်ဒီအတွေ့အကြုံက ဒီပြောလို့တော့ယုံကြည်မှယုံမယ်ကိုတွေးမဟုတ်ရင်လူတွေကမျက်စိကမမြင်ရရင်မယုံဘူးလို့ဒီလိုဆုံးလေးရှိကြတယ်ဘုန်းကြီးတို့ကိုတွေးတစ်ခုပြောပြမယ်ဆိုရင်စကိုင်းတောင်ရုံမှာနေရာတစ်ခုအဲ့ဒီနေရာတစ်ခုဟာရနေချိန်သွားလို့ရှိရင်ဘယ်သူပဲဖြစ်ဖြစ်ကြက်သိမ်းထားတယ်နော်အဲ့ဒီနေရာကြီးကြက်သိမ်းထားတယ်သွားတဲ့အခါမှာရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်း အဲ့ဒီနေရာကိုကြည့်လို့ရှိရင်စိတ်ရှင်လန်းမှုတွေမဖြစ်ကြဘူးတုတ်တန်တစသင်္ချိုင်းဝါသွားတယ်လို့စိတ်ထဲမှာခံစားရမှုကြီးတစ်မျိုးရှိတယ်ပေါ့ဒါကဒီတတိထားတတ်တဲ့ပုဂ္ဂိုလ်တွေဟာနေရာတစ်ခုနဲ့ပတ်သက်လာလို့ကိုရောက်သွားတဲ့နေရာတစ်ခုရဲ့စိတ်ထဲမှာခံစားမှုလေးတွေကရှိတတ်တယ်ပေါ့နော်အမှန်တမဲ့မနေဘဲနဲ့ကြည့်မယ်ဆိုရင်စိတ်ရဲ့ခံစားမှုလေးတွေရှိတယ်မျိုးတဲ့ပဲဖ
စိတ်ထဲမှာရှင်လန်းတက်ကြွစရာမရှိဘူးနေခြင်းစရာမကောင်းဘူးဆိုတာမျိုးတွေလေရှန်ကုန်မျိုးတွေမှာတောင်ရှိတာပဲပေါ့အဲ့ဒါမျိုးလို့စကိုင်းမှာကြုံတွေ့နေရတဲ့အဲ့ဒီနေရာကိုနောက်ပိုင်းကျတော့ဘောရီပင်စိုက်ပြီးတော့ကိုယ်ွယ်လိုက်တဲ့အခါမှာဘောရီပင်စိုက်တာကိုအကြောင်းပြုပြီးတော့နတ်ကောင်းနတ်မြတ်တွေရောက်လာလို့နဲ့တူတယ်မျက်စိကတော့မြင်ရတာမဟုတ်ဘောရီပင်စိုက်တဲ့နောက်ပိုင်းမှာဖဲချင
say to him, Kanzala, Louis say to him, a pit out, Bobiara, no. Taya genu when he are little good chilla. Ero dilunia muria. Magonso worry, she need be solution. Say to him, and you use your muri, Kanzaya. When you go set the Kunega, Tongoya goes at the Kunega, Malaysia Nanga Yaldara, Dharma Sala, Lusure Yakwe. Every Dharma Sala Sure Jaguema, Enamak Kunasenenga, Ya Deco goes of you. A Didagaria like boat. Anyone Deco, Engaro, Eni, Engome, Diamond Luminu, Pawanje, Eni at the Tedichi Vecono. Even Damandi Ya Lecone. Toto, Eni Chi Ladeca, but Duma Manido. Shout to Alita Nedevine, Eddie Eni Chibio. D. Enia. Dilu chow chow kaka jip shenira babilo wale. Da se chow de gos hao jimya la lu se tema de lu pshit. No. Gos hao jine duware lu se tema de lu pshit biro. Paye di wale yu. Apo ya anewane arima nya ay. Babshit de esu bamaro ma pshipu. Ay ne nyam. Bamaro ma pshipu. Da kamale me yao fure ni ya so arima aybi. Manejaro, Tulu Chaja Babshile, Lusolution. Dry letter, William Yanaba did. They be Piantrella de Cajaro. I dry letter gaga. Pudine, baited the camu. Eddie de gaga, leave a dipendent, juig and them ye be the gaga chong and nejaba. A tere got thought cappy dapshito. Edaro, Tulu San Andrea. Thought shall be the point you are.
ကိုယ်ကိုယ်တိုင်လည်းဘူဒီကိုနှိပ်ခဲ့တာမဟုတ်ဘူးပြင်မဲ့ထွက်လိုက်တာထွက်ပြီးကရှိသေးတယ်တခါကတယောက်ယောက်ကဆွဲပိတ်တယ်လို့ပိတ်လိုက်တာပိတ်ပြီးတော့အထဲထဲမှာချက်ကြသွားတယ်အဲ့ဒါနဲ့မသိငါလို့အာယောဆုံးစားတဲ့အခါအဲ့ဒီအိမ်ကပြင်းတော့အိမ်ကိုသွားတော့အဲ့ဒီဒီအိမ်ကြီးကညာကတဲတဲ့အိမ်ကြီးကခိုးဆောင်ကြီးလာလို့ဆိုဟုတ်တယ်တဲ့အဲ့ကြတော့အင်းရှင်ယောက်ျားဟာအဲ
မနေရတာဘာဖြစ်လို့လို့ဆိုရင်ညမီးတွေပိတ်ထားရင်သူကမီးဖွင့်တယ်တယ်လီဖုန်းညမီးချင်းမီးတယ်တယ်လီဖုန်းအတန်တွေကြားရင်ကြားတယ်တော့ကြမဖွင့်မဲနဲ့တယ်လီဗီရှင်းကြီးကပွင့်ချင်းပွင့်လာတယ်မီးဖွင့်ထားရာနေပိတ်ချင်းပိတ်သွားတယ်အဲ့ဒါလို့လူတယောက်ကလုံနေတယ်လို့ဒီမြင်နေရတော့အင်ရှင်တွေကမနေရတော့တခြားပြောင်းသွားတယ်တဲ့အာဂန်နုဘုန်းကြီးတွေလာရင်တော့အဲ့ဒီ ghost house မှာထားလိုက်တာပဲအဲ့တော့ဘုန်းကြီးတို့တညနေခဲ့ဘူးတဲ့ပေါ့အဲ့တော့အဲ့ဒါလို့ဖြစ်တာเนาะအဲ့တော့နေရာဌာနဆိုတာဒီလိုပဲဖြစ်တတ်တယ်အေးဒါကြောင့်မို့နေရာဌာနနဲ့ပတ်သက်ပြီးတော့ထူးခြားမှုသူတော်ကောင်းတွေလာပြီးဆိုတဲ့အခါမှာစိတ်ချနူးဖွယ်ရာတွေကအလိုလိုဖြစ်လာတတ်တယ်ပေါ့ဘုန်းကြီးတွေလာလို့ရှိရင်တော့အဲ့ဒီအိမ်ကတဆေမချောက်ဘူးတဲ့ကြံတဲ့ပုဂ္ဂိုလ်တွေသွားနေရင်တော့ညာအဲ့လိုမရဘူးလို့ပြောတယ်ဟုတ်တော့ကြားတယ်ယဟန်တန်ဃာတွေသွားတဲရင်တော့သူကယဟန်တန်ဃာတွေတော့ကြီးညိုလေးစားတယ်တဲ့မချောက်လန့်ဘူးတာမန်ဧည့်သည်တယောက်သွားတဲလို့ကတော့ညအဲ့ရမယ်မထင်နဲ့သူကလိရာနဲ့ဒုက္ခရောက်အဲ့လိုအဲ့ဒါလို့ဟာကိုကိုရီးကြုံနေဘူးတဲ့ပေါ့နော်အခုလဲဝိစီနိုင်ငံတော်ကြီးကိုရောက်ရှိလာကြတဲ့သူတော်စင်သူတော်ကောင်းတွေချမ်းချမ်းသာသာနေရအောင်သူတို့ကစီမံရတယ်တရားနဲ့ညီတဲ့အဆောင်အလျှောက်တွေပေးထားတယ်မလာသေးတဲ့မရောက်လာသေးတဲ့ပုဂ္ဂိုလ်တွေရောက်လာဖို့ရောက်လာပြီးသားတွေပုဂ္ဂိုလ်တွေပျော်ပျော်မွေ့မွေ့နေဖို့ဆိုပြီးတော့စီမံဆောင်ရွက်ပေးကြတယ်အဲ့ဒါကြောင့်မို့ဝိစီနိုင်ငံတော်ကြီးကနာမည်ကြီးတဲ့ပေါ့အနန္ဒာဂဏိခေဟာလည်းပဲဝိစီနိုင်ငံတော်ကြီးမှာမလာသေးတဲ့သူတော်စင်တွေလာပြီးလာပြီးသားသူတော်စင်တွေပျော်မွေ့အောင်ဆောင်းလျှောက်တဲ့ဆိုတာကြားသလားလို့ဆိုကြားပါတယ်ခင်ဗျာအေးဝိစီနိုင်ငံတော်ကြီးမှာဒီအချက်ကိုတလေးတစားဆောင်ရွက်နေတဲ့များကလည်းပါလို့ဝိစီနိုင်ငံတော်ကြီးကိုဘယ်သူမှမဖျက်ဆီးနိုင်ပါဘူးကြီးပွားတိုးတက်နေဦးမှာပါပဲလို့အားလုံးခုနှစ်ချက်မြတ်စွာဘုရားကရှင်အနန္ဒာနဲ့ပြောတာပြောလိုက်တော့ဘုဒ္ဓကာရအမကြီးကနားဆိုင်ပြီးထောင်းနေတာလေနားထောင်နေတာသူ့ကိုတော့မြတ်စွာဘုရားတိုက်ရိုက်မပြောဘူးသူလာစုံစမ်းတာလေဘုရားဘာပြောလဲဆိုတာသိချင်တာအဲ့တော့မြတ်စွာဘုရားကဝိစီနိုင်ငံတော်ကြီးကိုမင်းတို့တိုက်လို့မရပါဘူးဆိုတဲ့ပုံစံမျိုးပြောတာပဲเนาะအဲ့တော့သူကလူပါဆိုတော့သူကအကင်းပါတဲ့လူနားလဲသွားတယ်အဲ့ဒီကြတော့မှခွနချက်တိအောင်ပြောပြီးတော့မြတ်စွာဘုရားကဝိတ္တကာရပုံနာပဲလှဲ့ပြီးတော့ဝိတ္တကာရအမကြီးဝိစီမင်းနေရာဟောဒီအပရိဟာနေရာတရားခုနှစ်ပါးကိုထိမ့်သိမ်းစောင့်ရှောက်နေသည်များကလပတ်လုံးဒီအပရိဟာနေရာတရားတွေပေါ်မှာသူတို့ကျင့်သုံးနေသည်များကလပတ်လုံးအပရိဟာနေရာတရားတွေကဝိစီနိုင်ငံတော်ကြီးမှာရှင်သန်နေသည်များကလပတ်လုံးဝိစီနိုင်ငံတော်ကြီးကိုဝိစီနိုင်ငံတော်ကြီးဟာကြီးပွားနေဥမာပါပဲလို့အဲ့ဒီကြတော့မှဝတ္တကာရပဲကိုလှည့်ပြီးမြတ်စွာဘုရားပြောလိုက်တာပြောလိုက်တော့ဝတ္တကာရအမတ်ချုပ်ကြီးကဘာပြောတော့အရှင်ဘုရားတဲ့ခုနှစ်ချက်လုံးမပြောပါနဲ့တစ်ချက်နဲ့တည်းပဲကြီးပွားနိုင်ပါတယ်တဲ့သူတို့နော်အမြဲတမ်းတိုင်ပင်ညှိနှိုင်းပြီးတွေ့ဆုံနေတာဒီတစ်ခုတည်းနဲ့ပဲကြီးပွားနိုင်ပါတယ်ဒီခုနှစ်ချက်တည်းကတစ်ချက်နဲ့တည်းပဲကြီးပွားနေပါခုနှစ်ချက်လုံးဆိုတော့ဘယ်ပြောွယ်ကောင်းမလို့ခင်ဗျာတဲ့ဝိစီနိုင်ငံတော်ကြီးကြီးပွားမယ်ဆိုတာသိကြပါတယ်အဲ့တော့အဇန္တတမင်းကြီးကဝိစီနိုင်ငံကိုစစ်တိုက်တဲ့ဤနဲ့ကျူးကျော်လို့တော့ဘယ်ဤနဲ့မှမဖြစ်နိုင်ဘူးဝိစီနိုင်ငံတွေကိုဖျားယောင်းသွေးဆောင်ခြင်းဝိစီနိုင်ငံသားတွေဝိစီနိုင်ငံတော်တွေစိတ်ဝမ်းကွဲသွားအောင်ခွစီမင်းနေအချင်းချင်းစိတ်ဝမ်းကွဲအောင်လှုပ်တဲ့ဤကလွဲလို့တခြားဤနဲ့ဝိစီနိုင်ငံကြီးကိုကျူးကျော်လို့မရနိုင်ဘူးဆိုတာသူဆုံးဖြတ်သွားတယ်
အဲ့ဒီနီးကမြတ်စွာဘုရားပြောလိုက်တဲ့စကားပေါ်မှာ तू ကောက်ချက်ချတယ်လေမြတ်စွာဘုရားကဒီလိုညင်ညွတ်နေသည်မြမင်းဘယ်တော့မှဝိသီနိုင်ငံညောကြီးကပြုတ်ကွဲမှာမဟုတ်ဘူးစစ်တိုက်လို့နိုင်မှာမဟုတ်ဘူးလို့ဆိုတဲ့စကားကိုမြတ်စွာဘုရားတော်ခွက်ပြီးပြောလိုက်တာပဲတော်ခွက်ပြောလိုက်တဲ့အခါ तू ကနီးရသွားတယ်ရန်သူအောင်မို့ရအတွက်နီးလန်းတွေက၄မျိုးရှိတာအဲ့ဒါကိုဥပယလို့ခေါ်တယ်နီလန်လေးသွယ်နဲ့ရှေ့ကလုံးလေးရှိတယ်။တခုကဌနာဥပေတဲ့။ငွေကြေးဌနာပေးပြီးတော့စီယုံပြီးတိမ့်သွင်းတဲ့နီးရတခု။ထောက်ကူတွေပေးပြီးတော့စီရင်တိမ့်သွင်းတာနော်။ပစ္စည်းတွေပေး။တဖြည်းဖြည်းစီးပွားရေးနဲ့လဝကြီးအုပ်လာတဲ့ဟာမျိုးဌနာဥပေလို့ခေါ်တယ်။ဒါလည်းတတိထားစရာပဲနော်။တတိထားစရာပဲဌနာဥပေ။နောက်တခုကတော့ဒန္တဥပေတဲ့။ပြစ်ထန်နေခတ်ပြီးတော့ညှင်းမနှိပ်စက်တဲ့နီးနဲ့လှုပ်တယ်။နောက်တနည်းကတော့ငိမ့်ညာရေးစကားဆိုတဲ့တာမဥပေ။နောက်တနည်းကတော့ဘာလို့ဆိုရင်ဗေဒဥပေအချင်းချင်းစိတ်ဝမ်းကွဲသွားအောင်ဝင်ရောက်ပြီးတော့လှုပ်တာ။ unity ကိုပျက်စီးသွားအောင်လှုပ်တာပေါ့။သွေးကွဲအောင်ဝင်ပြီးတော့သွေးခွဲတာ။ British ကမြန်မာနိုင်ငံကိုဝင်ရောက်ပြီးတိမ့်ပိုက်တဲ့အချိန်တို့အိန္ဒိယနိုင်ငံကိုတိမ့်ပိုက်တဲ့အချိန်တို့အဲ့ဒီစနစ်နဲ့သွားတာနိုင်ငံအသေးလေးတွေဒေသအသေးလေးတွေကိုမင်းတွေကအမျိုးမျိုးရှိတာကိုအဲ့ဒီမှာဒေသဆိုင်ရာမင်းတွေဒီမင်းနဲ့ပေါင်းပြီးဟိုမင်းမင်းနဲ့မတက်အောင်လုပ်တယ်ရံဖြစ်အောင်လုပ်တယ်အားနည်းပြီးဆိုတဲ့အခါကျတော့နှစ်ဦးလုံးတိမ့်လိုက်တယ်ဗေဒဥပေလို့ခေါ်တယ်ဟောအကြီးကျယ်စစ်တိုက်နေရတာမဟုတ်ဘူးသွေးကွဲအောင်လုပ်ပြီးတော့ဝင်တဲ့နီးတွေပေါ့အဲ့ဒါကိုဗေဒဥပေလို့ခေါ်တယ်အဲ့တော့ဝိသံကရာကြီးကသဘောပေါက်သွားတယ်သူကဗေဒဥပေနီးနဲ့ပဲဖြစ်စီဝိသီနိုင်ငံသူနိုင်ငံသားတွေကိုဖြားယောင်းသွေးဆောင်ပြီးတော့စီယုံတဲ့နီးနဲ့ဖြစ်စီဒီနီးနှစ်နီးကလွဲပြီးတော့ကျူးကျော်တိုက်ခိုက်ခြေမုံးတဲ့စစ်မျိုးနဲ့ရတော့ဝိသီနိုင်ငံတော်ကြီးကိုနိုင်အောင်တိုက်နိုင်မှာမဟုတ်ဘူးဆိုတာသူဆုံးဖြတ်သွားအဲ့တော့ဒီနီးရအောင်မြတ်စွာဘုရားကဘာလို့ပြောလိုက်တာလဲရှောင်လွဲလို့မရဘူးလေမြတ်စွာဘုရားကဘာလို့ပြောလိုက်တာတုံးလို့ဆိုတော့ဒီဘုရားဆိုတာတရားရဲ့အကျိုးစီးပွားကိုလူလာတာမဟုတ်လားအကယ်၍အစတသက်ကနေပြီးတော့မြတ်စွာဘုရားကဝိသီနိုင်ငံတော်ကြီးကိုကျူးကျော်လို့မရဘူးသူတို့ညီညွတ်နေတဲ့မြန်ကလပလုံးကျူးကျော်တိုက်ခိုက်တဲ့စစ်ပွဲဟာမနိုင်နိုင်ဘူးလို့ဒီလိုပြောပေမဲ့လို့ဒီအကယ်၍သာအစာတသက်ကဝင်ရောက်ပြီးတိုက်ခိုက်ချိန်မုံးမယ်ဆိုရင်နှစ်ဖက်စစ်ပွဲကြီးကအကြီးကျယ်ဖြစ်ပြီးတော့မကရအလူတွေလည်းတေးမှာပဲဝိသီနိုင်ငံအလူတွေလည်းတေးကြမှာပဲစစ်ပွဲကြီးဖြစ်ပြီဆိုရင်ဘယ်သူမှတတ်တာမှမဟုတ်ဘူးလေအဲ့ဒီစစ်ပွဲကြီးရှောင်လွဲစေဖို့အတွက်မြတ်စွာဘုရားကဒီနည်းကိုပြောလိုက်တာမင်းတို့ဝိသီနိုင်ငံကိုစစ်တိုက်ခြင်းရင်အချင်းချင်းကွဲအောင်လုံးမသာအောင်းနိုင်မယ်လို့ပြောတာနော်ဝိသီနိုင်ငံသားတွေညီညွတ်နေသည်မြဘလုံးမကျူးကျော်လို့ရမှာမဟုတ်ဘူးဝိသီနိုင်ငံတွေညီဝိသီနိုင်ငံသားတွေညီညွတ်နေသည်မြကလပါလို့ကျူးကျော်စစ်နေမအောင်မြင်နိုင်ဘူးလို့ဆိုတဲ့အတိတ်ပဲမျိုးတက်ရောက်တဲ့စကားကိုပြောတာဟာမြတ်စွာဘုရားအနေနဲ့အစာတသက်ကတော့တနေ့တစ်ချိန်ကျရင်ကျူးကျော်မှသိကြတယ်။ဆုံးဖြတ်ချက်ချထားပြီးသားသူ့ကိုတားလို့မရဘူး။ तू ကကျူးကျော်တိုက်ခိုက်ပြီးတော့ဝိစီကိုချိန်မုံးမှသိချနေတယ်။ तू ကအင်အားကြီးတဲ့နိုင်ငံကြီးတစ်ခုဖြစ်တာ။ဟုတ်။ဝိစီကတိုင်းနေတဲ့တိုင်းနေမယ်။ဒီအစတသမင်းကအင်္ဂါတိုင်းနဲ့မကရာတိုင်းဆိုနိုင်ငံကြီးကပိုကြီးတယ်ပေါ့။နိုင်ငံကြီးကပိုကြီးတော့ငွေကြေးဌာနလည်းပိုတက်နိုင်တယ်။နော်။စေအားလည်းပိုကြီးမာတယ်ဝင်ရောက်ကျူးကျော်တိုက်ခိုက်လို့ရှိရင်နှစ်ဦးစလုံးဟာတေကျေပြစီမယ်အတော့ကမင်းကြီးကာလင်ကစစ်ပွဲဆင်နွယ်တဲ့အခါလူနှစ်သိန်းသေးတယ်ဟောအဲ့ဒီခက်ကနော်လူနှစ်သိန်းသေးတယ်အဲ့ဒီနောက်ကာလင်ကစစ်ပွဲကြီးကိုဆင်နွယ်ပြီးအတော့ကမင်းကြီးဟာစစ်မတိုက်တော့ဘူးသူ့ကိုဓမ္မတော့ကတရားနဲ့ပဲအောင်တဲ့ဓမ္မဝိစရာတရားနဲ့ပဲအောင်တဲ့နီးစနစ်ကိုသုံးတော့မယ်စစ်နဲ့အနိုင်ယူတာမလုပ်တော့ဘူးဆိုပြီးတံဝေကရသွားတယ်။လူနှစ်သိန်းအသက်ပြတ်ခံရတယ်လေ။သွေးချောင်းစီးသွားတာ။အခုလည်းပဲအကယ်၍သာဝိသီနိုင်ငံကြီးကိုကျူးကျော်တိုက်ခိုက်မယ်ဆိုလို့ရှင်ဝ
ဝိစီတွေလည်းမသက်တာဘူးအစတသမင်းလည်းမသက်တာဘူးနှုတ်နှဝဒုက္ခရောက်ကြမှာပေါ့နော်အဲ့ဒါကိုမြတ်စွာဘုရားကရှောင်လွဲစီလို့တဲ့မဟာကရုဏာနဲ့အခုဝိစီတွေညင်ညွတ်နေသမျှကာလပတ်လုံးကျူးကျော်တဲ့စစ်ပွဲနဲ့မအောင်နိုင်ဘူးလို့ဒီလိုပြောတာနော်ပြောလိုက်တဲ့အခါကျတော့ဝိတ္တကာရကနားလဲသွားတယ်အဲ့ဒီနားလဲသွားသည့်အတွက်ကြောင့်ဘယ်လိုအကျိုးရှိတုံးလို့မေးရမယ်ဆိုရင်ဆိုပါစို့ဆရာဝန်တယောက်ဟာလူနာတယောက်ကိုကုလို့မရတော့ဘူးဒီယောဂါကုမရဘူးဆိုရင်မလုပ်တက်တာတဲ့စီတော့လုပ်ပြရမှာဟုတ်ကဲ့လားကင်ဆာယောဂါတို့လို incurable ဖြစ်နေပြီဆိုလို့ရှိရင်ဘာလို့อ่ะတတ်တာလည်းဆေးပဲလုပ်ပြရ။ယသဗျာကလည်းထို့တူပဲအဇတတရဲ့ကျူးကျော်တဲ့စစ်ပွဲကြီးကရှောင်လွဲလို့မရနိုင်တော့ဘူး။အကယ်၍ကျူးကျော်လို့ရှိရင်နှုတ်ဦးနှုတ်ဝဒုက္ခရောက်ကြမယ်။အများကြီးသိကျပျက်စီးကြမယ်ဆိုတာအဲ့ဒါကိုရှောင်လွဲဖို့အရာအတွက်ယသဗျာကဘာလုပ်တုံးဆိုရင်ဒီလိုလုပ်လို့မရဘူးဆိုတဲ့ဤကိုပြောပြီးတော့တဖြည်းဖြည်းဝိစီတွေကိုသွေးကွဲအောင်လုပ်ပြီးမှသာလင်ဝိစီနိုင်ငံတော်ကြီးကိုအနိုင်ယူနိုင်တယ်လို့ဆိုတဲ့နည်းဟာမြတ်စွာဘုရားစကားအရသူနားလည်သွားတာလေအဲ့ဒီလိုနားလည်သွားခြင်းအပြင်ဝိစီနိုင်ငံတော်ကြီးကမြတ်စွာဘုရားရှိနေတဲ့အချိန်မှာမပြတ်စီဘူးအင်တာမကြီးပွားတိုးတက်တဲ့ဝိစီနိုင်ငံကြီးဟာမြတ်စွာဘုရားပြိဋိနိဗ္ဗာန်စံပြီးမှအစတတရဲ့ကျူးကျော်စစ်ပွဲကနိုင်သွားတာဖျားရှိနေတဲ့အချိန်မှာဝိဇိနိုင်ငံတော်ကြီးကမပြည့်စည်သေးဘူးပေါ့မြတ်စွာဘုရားကလည်းတက်တော့88ဆိုတော့နော်နောက်နှစ်နှစ်လောက်ပဲရှိတော့တာကိုအဲ့တော့ဝိဇိနိုင်ငံတော်ကြီးကနှစ်နှစ်သုံးနှစ်အေးချမ်းချမ်းနဲ့သူတို့ဟာရှင်သန်ခွင့်ရသွားတယ်မြတ်စွာဘုရားဒီအပရိဟန္တယတရားတွေကိုဟောထားသည့်အတွက်ကြောင့်ဖြည့်ရှင်လို့မရတဲ့ပြဿနာဆိုလို့ရှိရင်တတခွင့်ရတဲ့ဤစနစ်ကိုပေးတာဒါမှန်ကန်တယ်လို့ပြောအောင်ဖြေလို့မရဘူးဆိုရင်တတတဲ့ဤစနစ်ကိုညွန်ပြအဲ့တော့မြတ်စွာဘုရားကိုယ်တိုင်ပါဝင်ပတ်သက်တဲ့သဘောမျိုးပြောတာမဟုတ်ဘဲနဲ့ဝိစီနိုင်ငံတော်ကြီးညင်ညွတ်နေတဲ့များကျူးကျော်တိုက်ပွဲကျူးကျော်စစ်ပွဲဆင်နွှဲပြီးတော့ခြေမုံလို့မရဘူးလို့ပြောသည့်အတွက်ကြောင့်ဝိစီနိုင်ငံတော်တွေကစစ်ဘေးကနေပြီးတော့အစတတရောဝိစီဘရင်တွေရောဒီနှစ်ဦးနှဝဟာ3နှစ်လောက်တော့စစ်ပွဲကရှောင်ရှားပြီးတော့တွားနိုင်တယ်ပေါ့အဲ့ဒီနောက်တော့ဝတ္တကာရကိုယ်တိုင်ပဲဝိစီနိုင်ငံတော်ကြီးကိုဝင်ရောက်ပြီးတော့ဖြိုခွဲတော့တာပဲသူကလီဆယ်ပြီးတော့ဖြိုခွဲတာဝိစီနိုင်ငံတော်ကြီးကိုတိုက်မယ်လို့အစတတကလူသီးထင်ရှားပြောတဲ့အခါမှာဝတ္တကာရကကန့်ကွက်တယ်ပေါ့ရှင်မင်းကြီးမတိုက်သင့်ဘူးဝိစီနိုင်ငံတော်ကြီးကအမတန်မှအကောင်းနဲ့အဲ့လိုတွတ်တော်ထဲမှာကန့်ကွက်ရမလားလို့ဆိုပြီးတော့ဝိတ္တကာရကြီးကိုမောင်းထုတ်တယ်ပေါ့ပရိယစင်တာပရိယစင်တာဝိတ္တကာရကြီးကိုနှင်ထုတ်လိုက်တာနှင်ထုတ်လိုက်ပြီးတော့သူကပဲရောက်သွားတော့ဆိုအဲ့ဒီဝိစီနိုင်ငံတော်ရောက်သွားတယ်တကယ်ကိုအမတ်ချုပ်ကြီးနော်ဝန်ကြီးချုပ်ကကန့်ကွက်တယ်ကန့်ကွက်တယ်ဆိုတာကိုဝိစီနိုင်ငံအလူတွေအကုန်သိတယ်သူတို့နိုင်ငံကိုဇာတသားကစစ်တိုက်မယ်ဆိုတာကိုသူကကန့်ကွက်လို့စစ်မလို့ဖြစ်တာလို့ဆိုသူကန့်ကွက်လို့သူ့ကိုနှင်ထုတ်တယ်ဆိုပြီးတော့အဲ့ဒီပုံစံချိုးထားပြီးတော့အယုံသွင်းတာပေါ့လေဝိစီနိုင်ငံလည်းရောက်သွားရောသူ့ကိုဆရာတင်ညတယ်ပေါ့သူ့စီမှာပညာတင်ညတယ်မင်းကြီးမင်းသားတွေသူကလည်းပညာတတ်တယ်တန်ရေးပြည်အမတမလိမ္မာပန်းတတ်တော့ဟန်ဆောင်ပန်းဆောင်ကောင်းပြီးတော့ပညာတင်ကြပြီးနောက်ပိုင်းကျတော့တယောက်နဲ့တယောက်မတက်အောင်သူကဝိတ္တကာရခြေထိုးတယ်ဆိုတာကြောက်ကြတယ်မဟုတ်လားဝိတ္တကာရခုံးတိုက်တာဘလို့ခုံးတိုက်တုံးဆိုရင် तू อ่ะရှင်းရှင်းလေးပဲ तू ခုံးတိုက်တာမင်းသားတွေပညာသင်ပြီးတော့ပြန်လာတဲ့အခါတို့သူ့အပေါ်မှာယုံကြည်စိတ်ချလာတဲ့အခါမှာဘာပြောတော့မေးတယ်မင်းသမင်းစားပြီပြီလားတူတူလေးမေးတာသမင်းစားပြီပြီလားစားပြီပြီဘိုင်းနဲ့စားတာလဲဘလို့ပြောပြီးတော့လွတ်လိုက်ဟိုတယောက်ထသွားတော့ဘေးတယောက်ကမြင်တယ်မင်းကိုဆရာကြီးကဘာပြောလဲဘာမှဟုတ်ပါဘူးကွာငါထမင်းစားပြီလားမေးတာဆိုဟာဒီကောင်မဟုတ်ဘူးတူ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 နဲ့တခုတော့ဖြစ်လိမ့်မယ်ဘေးကလူကတန်တရားဖြစ်လာအောင်လုပ်တာနော်တန်တရားဖြစ်လာအောင်လုပ်တာစပြီတန်တရားဖြစ်လာပြီဒီကောင်အမှန်မပြောဘူးနောက်တယောက်ကျတော့တဖြည်းဖြည်းနဲ့အဲ့ဒါလို့တဦးနဲ့တဦးတန်တရားဝင်လာအောင်လုပ်ပြီးတော့မင်းဒုက္ခရောက်နေတယ်ဆိုပါလားဘယ်သူကပြောတာလဲ
ိုလေးဆွေမင်းကငါ့ကိုပြောတယ်မင်းဒုက္ခရောက်နေဟာဒီကောင်ကမဟုတ်တာတွေပြောနေပါလားဆိုဟောစိတ်ဝမ်းနေ꿰လာနောက်တယောက်ကြတော့ဒီကမင်းကမဟုတ်တာတွေဘာတွေလုပ်တယ်လို့ကိုလူတယောက်ကငါ့ပြောပါလားဆိုတယောက်နဲ့တယောက်မတက်အောင်အဲ့ဒီလိုဂုံးတိုက်တဲ့စကားတွေသူလို့သူလို့ထင်းလာအောင်ဝင်ပြီးတော့တတ်ရှူတာတွေလှုပ်လာတဲ့အခါကျတော့ဝိစီနိုင်ငံတော်ကြီးကပြိုကွဲသွားတာလူတွေကတယောက်နဲ့တယောက်မတည့်ကြတော့ဘူးဘုရင်နေ9900ယောက်သောမင်းနေရဲ့ဂျားထဲမှာစိတ်ဝမ်းကွဲပြားမှုတွေဖြစ်လာကြတယ်နော်စိတ်ဝမ်းကွဲပြားမှုဖြစ်လာတဲ့အခါမှာနောက်ဆုံးကြတော့စစ်တိုက်ဖို့ဇာတတမင်းကကျူးကျော်စစ်တိုက်ပွဲဆင်နွှဲဖို့ဇာတတမင်းရဲ့စစ်တပ်ကြီးခြေတက်လာတယ်ဆိုတဲ့အခါကျတော့စီဝေးခေါ်တဲ့မောင်ကြီးတီးလဲဘယ်သူမှမသွားကြတော့မသွားကြတော့တယောက်တစ်ပေါက်တည်းအကုန်ဖြစ်ပြီးတော့နောက်ဆုံးမှဝိစီနိုင်ငံတော်ကြီးဟာပြိုကွဲပြီးတော့သွားတယ်အဲ့ဒီနည်းနဲ့ဖရာပရိနိဗ္ဗာန်ဆံပြီးတော့မှပြိုကွဲသွားတာရသော်ဘုရားသခင်ကိုရောမြတ်လက်ထက်မှာတော့ဝိစီနိုင်ငံတော်ကြီးဟာရှင်သန်နေတော့မယ်အဲ့ဒါဟာရသော်ဘုရားသခင်ကိုရောမြတ်ရဲ့လောကသားတို့အတွက်ဆောင်ရွက်လုပ်ကင်ပေးမှုပဲဖြစ်တယ်ပေါ့လုံးဝစစ်ပွဲကြီးတွေရုပ်သိမ်းတော့အောင်မတတ်နိုင်တော့လဲပဲဒါကဖရဲဘက်ကဘလို့ပဲလှုပ်လို့နားထောင်တဲ့ပုဂ္ဂိုလ်ကနားထောင်မှာဖြစ်တာကိုနော်မြတ်စွာဘုရားအနေနဲ့ကတော့စစ်ပွဲတွေငြိမ်းချမ်းအောင်ဆောင်ရွက်တော်လဲပဲမလိုက်နာတဲ့ပုဂ္ဂိုလ်တွေဘက်ကလိုက်နာမှာမဟုတ်သည့်အတွက်ကြောင့်စစ်ပွဲတွေကိုရှောင်ရှားအောင်မလုပ်နိုင်ဘူးသို့တော်လည်းတတ္တရာတတ္တချောင်းမြတ်စွာဘုရားသခင်ကိုရောမြတ်ကအကြီးအကျယ်တိုက်ခိုက်တဲ့စစ်ပွဲကြီးကိုရှောင်ရှားစေပြီးသုံးနှစ်တာမြတ်ဝိစီနိုင်ငံတော်ကြီးရှင်သန်ခွင့်ရအောင်ဆောင်ရွက်တော်မူခဲ့တာဖြစ်တယ်လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ဟာအင်မတန်မှဟိုအံ့ဩဖို့ရာကောင်းတယ်ဆိုတာကိုမှတ်သားနိုင်ယူကြပြီးမြတ်ဗုဒ္ဓကိုကြည်ညိုလေးစားကြတဲ့ဗုဒ္ဓဘာသာဝင်သူတော်စင်တို့အနေနဲ့မိမိတို့ကိုယ်တိုင်ဟာလည်းပဲမြတ်စွာဘုရားသခင်ရဲ့ကြိုးပမ်းအထောက်ချက်တွေသိရှိနားလည်ပြီးတော့ဗုဒ္ဓရဲ့ခုံကိုအာယုံပြုကကြည်နူးဝမ်းသာတဲ့ပီတိစိတ်တွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဖေးရန်ကွာချမ်းသာကြပါစေမေတ္တာရေးချမ်းတွန်းကားဖြံငြိမ်းချမ်းကြပါစေမေတ္တာရေးချမ်းတွန်းကားဖြံငြိမ်းချမ်းကြပါစေသက်ရှိဓမ္မစိတ်ချမ်းသာဒုရဆန္ဒပြည့်ပါစေသက်ရှိဓမ္မစိတ်ချမ်းသာတို့ရသန္ဓပြေပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုန်နေတုသင်္ကမမနောတရတိသဝေတံဘဝယံတုဒုက္ခန္တကာမေတ္တာပုန်နေတုသင်္ကမစုပေါင်းပို့အမေတ္တာတဟုရောင်မြူပဝင်းငွေလမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဝေတံကျွတ်မဲ့ဥုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ညစ်အတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာဂျာဗန်တို့သည်ဖုံးလန်းတဝန္တာရှင်မြို့ဝုံမုံလူးလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်ပေဒုက္ခန္တကလေအောင်လေးတဲ့ရောရှက်တင်ပြန်ပီတိတည်ဟုသောယနန်းတို့သည်ဘဝရန်သူကောင်းစွာမဲ့တွေ့ကြိုင်လည်၍နေကြပါစေကုန်သတည်း